ရှမ်းပြည်နယ်မြောက်ပိုင်းကတရုတ်မြန်မာနယ်စပ်ဂိတ်တွေဖြစ်တဲ့မူဆယ်မြို့ကဂိတ်၃ဂိတ်ကိုဒီနေ့အချိန်ထိမြန်မာဘက်ခြံကမဖွင့်နိုင်သေးတာဟာဘိုဟိုအစ်စွန်းရဲ့အတီးပြူတာတွေမရရှိသေးတာကြောင့်ဖြစ်တယ်လို့နယ်စပ်နယ်ပြည်သူတွေကပြောပါရယ်မူဆယ်မြို့နယ်အတွင်းကမဲဝင်းဂိတ်နန်းတော်ဂိတ်နဲ့စင်ပြူဂိတ်တို့ကိုဇန်နဝါရီလ၈ရက်နေ့မှာပြန်ဖွင့်မယ်လို့ကြေညာနိုင်င
ဒီနေ့ဆုံးဖြတ်လို့မရဘူးလို့ပြောတာပဲမဲဝင်းကြီးနန်းတော်ကြီးနဲ့စင်ပြူကိတ်တို့ကိုဇန်နဝါရီလ10ရက်နေ့ကစတင်ပြီးတော့တောင်းနိုင်ငံဘက်ကမှစတင်ဖွင့်ခဲ့ပြီးဌာနဆိုင်ရာဝန်ထမ်းတွေကကိတ်ဒီဒီမှာရှိတဲ့အဝင်ထွက်စစ်ဆေးတဲ့နေရာတွေမှာအစဉ်သင့်ထိုင်ဆောင်နေတဲ့သူတွေလည်းရှိနေတယ်လို့မူဆယ်ဒေတာခင်တွေကပြောပါတယ်မြန်မာဘက်ကတော့အဝင်ထွက်စစ်ဆေးတဲ့နေရာတွေန
ဒီနေ့ကျွန်တော်တို့ကတော့ဒီမြန်မာပြည်ကိုထွက်လာဖို့လာရောက်စောက်ဆိုင်ခဲ့ကြပြီးမြန်မာနိုင်ငံသားတွေမြန်မာဘက်ခြမ်းကိုထွက်လာဖို့လာရောက်စောက်ဆိုင်ခဲ့ကြပြီးမြန်မာနိုင်ငံသားတွေမြန်မာဘက်ခြမ်းကိုထွက်လာဖို့လာရောက်စောက်ဆိုင်ခဲ့ကြပြီးမြန်မာနိုင်ငံသားတွေမြန်မာဘက်ခြမ်းကိုထွက်လာဖို့လာရောက်စောက်ဆိုင်ခဲ့ကြပြီးမြန်မာနိုင်ငံသားတွေမြန်မာဘက်ခြမ်းကိုထွက်လာဖို့လာရောက်စောက
dio cualquier abo la ya la sound ya la también tipo maua mi madre me puso con luma o no me hable yo quiero ponerle yo quiero chano poner también tipo mi mamá que anda con mi luna un show de seis tú un chungo luna un show que nada y con pita entonces tú le estás lo que me hable tú lo tapete ponerle con mamá lo luna เนี่ยมาเจ้าเนเซมูเซียนเนี่ยอึดมาชื่อเนเซ่เพชรจอกิตงกิสลุมมารอเจ้าเบ็ดเชงก็ไปพื้นทาราจองลูยอกงซีฤาเพชรตันตั้วละกินกูตันกิไม่ชื่อได้บุโลเดต้าเขนฤาเปียวบาเรอ๋อมาเวนเจ้าก็บงดอวนวนโลยะตะแมเนี่ยมาก็ไปโซวนลงยาวเลยอืมตัวกงเจ้าดีจินซันชุบไปอกงเปียงทาซอะคูลงลงเสียราปากงติ กงดิอีสปอร์ตลงเลยสิจินซันจัวเนี่ยไปตั้วได้อ่ะดิทีโชว์ตรูจินซันจัวเนี่ยมาตั้วได้หาดิยุติเวได้หาสิเนาะเตียมองวนเวได้ปูจองขึ้นตาบ่อืมครับไปได้ทีแล้วตรูที่ก็จองไม่จองตรูไปไล่ตาดิสนไรล่ะเสร็จเนี่ยทีเมมาเป็ดเชิงก็เป็ดเชิงเป็ดเยมาเกฤกูเปลี่ยนพ่นตั้วมั้ยสู่ดาမျိုးตะซုံเนี่ยทุบเปลี่ยนเปียวสู่ดาမျိုးไม่ရှိได้บ่ดาจองละชิเฉิงที တဲ့ဒီဝလန်တွင်လည်းစိုက်ပျိုးရေးကုန်တွေကိုကျင်းစမ်းကြောက်ခဲ့မှာပဲနိုင်ငံကုန်သွင်းနေကြရတယ်လို့ဒေတာခင်တွေကပြောပါတယ်2029ခုနှစ်အပြီလကစပြီးကိုဗစ်19ကူးစက်မှုတွေကြောင့်ပိတ်ထားခဲ့တဲ့နန်းတော်ဂိတ်စင်ပြူဂိတ်နဲ့မဲ့ဝင်းဂိတ်တို့ကိုနိုင်ငံလုံးအတွက်နေဆက်ကုန်သွယ်ရေးပုံမှန်ကောင်းမှုစဉ်ဖို့အခုလိုဂိတ်တွေပြန်ဖွင့်ဖို့လှုံ့ဆော်ရတာဖြစ်တယ်လို့ဇဒွိုင်းလနေ